မင်္ဂလာပါခင်ဗျာကျွန်တော်ရောနေဆန်းရယ်မှာကျွန်တော်ဇိုင်းမြတန်းတဲ့မြန်မာပြန်ပေးထားတဲ့စစ်နှစ်ငင်းချမ်းရေးဆိုတဲ့စာအုပ်ဖတ်ပြနေတာဒီကနေ့အပိုင်း105ပါအခန်းခွန်နဲ့ဟဲလင်မင်းသမီးနှင့်ပီယာတို့ဤကွာရှင်ရေးကိစ္စမှာဘာသာရေးအမြင်ဖြင့်ကြည်လင်များစွာလွယ်ကူရှင်းလင်းလှသောကိစ္စတရက်မျှသာဖြစ်တော်လဲသာသနာပိုင်များသည်ထိုကိစ္စကိုရွှေနန်းတော်ကြီးမှဝင်ရောက်ဆွတ်ဖက်ခြင်းမပြုနိုင်အောင်အချိန်ဆွဲ၍အသေးစိတ်စီမံလျက်ရှိကြလေသည်ဤအချက်ကိုဟဲလင်မင်းသမီးကလည်းနားလည်သည်ထို့ကြောင့်ဟဲလင်မင်းသမီးသည်မိမိ၏ကွာရှင်ရေးကိစ္စနှင့်ဆက်လျင်း၍ဘာသာရေးဆိုင်ရာအနှောင့်အဖွဲ့များဝင်ရောက်လာမည်ကိုစိုးစဲမျှစိုးရိမ်ကြောက်ကြခြင်းမရှိတော့ဘဲပတ်ဝန်းကျင်၏အမြင်တွင်တင့်တယ်၍အကြောင်းပြလှရန်ကိုသာစိတ်ကူးလျက်ရှိလေသည်ဟဲလင်မင်းသမီးသည်မိမိအပေါ်တွင်များစွာတင်းညွတ်လျက်ရှိသောမူးမတ်ကြီးအားအကဲဆန်းသည့်အနေဖြင့်ပီယာနှင့်ကွာရှင်ပြက်စဲရန်မိမိစီစဉ်လျက်ရှိပြီဖြစ်ကြောင်းထို့ကြောင့်မိမိအားတကယ်ချစ်မြတ်နိုးသည်ဆိုပါကလက်ထက်ထိမ်းများယူယုံသာရှိတော်ကြောင်းဖြင့်ဖွင့်ပြောလိုက်သည်ကာမပိုင်လင်းယောက်ျားတယောက်လုံးငုတ်တုတ်ကြီးရှိနေသောမိမတူဦးကလက်ထက်ရန်ပြောင်ပြောင်တင်းတင်းတောင်းဆိုလာသောအခါတွင်မှုမတ်ကြီးမှလည်းမင်းသားပြို့ကဲ့သို့အကြီးအကျယ်အံ့အားသင့်လျက်ရှိ၏တို့ရတွင်ဟဲလင်မင်းသမီး၏ညှို့တက်မှပြင်းထန်လွန်းလှရာကဟဲလင်မင်းသမီးနှင့်လက်ထက်ထိမ်းများခြင်းသည်ကာမပိုင်မရှိသောအပြိုစင်မိမတယောက်နှင့်လက်ထက်ရခြင်းကဲ့သို့ရှင်းလင်းလွယ်ကူ၍တဘာဝကြသောကိစ္စတည်းရဲ့လည်းဖြစ်သည်ဟုချက်ချင်းထင်မှတ်သွားလေသည်ဟဲလင်မင်းသမီးသည်ဤကိစ္စ၌တွန့်ဆုတ်ခြင်းအရှက်ကိုငဲ့ခွက်ခြင်းလက်ပြမလုံဖြစ်ခြင်းစသည့်အပြုအမူမျိုးကိုပြသလိုက်ပါကအများဤတွေးခွက်တွင်ပက်လက်မျောရတော့မည်သာဖြစ်၏ထို့ကြောင့်ပင်ရှက်ဟန်ကိုလည်းမပြတွန့်ဆုတ်ဟန်ကိုလည်းမဆောင်လက်ပြမလုံဖြစ်ပုံကိုလည်းမပြုဘဲလွန်စွာတဘာဝကြသောအလုပ်တစ်ခုကိုပြုရိုးပြုစဉ်ပြုလုပ်နေတကယ်သို့၎င်း၏အရင်ဒီဆုံးသောမိတ်ဆွေများအား၎င်းတို့မှာပီတာစပက်ရွှေမြို့တော်တစ်ခုလုံးပင်ဖြစ်ပေသည်ထိုမိတ်ဆွေများအားမင်းသားပြိုနှင့်မှုမတ်ကြီးတို့နှစ်ဦးစလုံးသည်မိမိအားလက်ထက်ထိမ်းများရန်ကန့်လန့်လျက်ရှိကြကြောင်းမိမိသည်နှစ်ဦးစလုံးကိုချစ်ခင်မြတ်နိုးကြောင်းတဦးစိတ်ဆင်းရဲမြီကိုမကြည့်ရသဖြင့်အရွေးရခက်လျက်ရှိကြောင်းဖြင့်ပြောဆိုလျက်ရှိလေသည်ထိုတော်တွင်၌ပီတာစပက်ရွှေမြို့တော်တွင်ကောလာဟာလာတစ်ခုဖြစ်လျက်ရှိ၏ယင်းမှာဟဲလင်မင်းသမီးနှင့်ပီယာတို့ကွာရှင်းကြမည်ဟုသောသတင်းမဟုတ်ချေလင်ကန်မကောင်းသည့်တနာစရာဟဲလင်မင်းသမီးသည်မှုမတ်ကြီးနှင့်မင်းသားပြိုတို့နှစ်ဦးအနက်မြေသူကိုလက်ထက်ရမည်ဟုစဉ်စား၍မရအောင်ဖြစ်နေရရှာသည်ဆိုသည့်သတင်းစကားသာဖြစ်လေသည်ပီတာစပက်ရွှေမြို့တော်သူရွှေမြို့တော်သားတို့သည်ကွာရှင်းပြက်စဲရေးကိစ္စမှာတရားမဝင်သောကိစ္စဖြစ်သည့်အလျောက်ထိုကောလာဟာလာမျိုးကိုပြောလိုချဟန်မရှိဘဲနောက်ဆက်တွဲကိစ္စမျိုးကိုသာမင်းရီရှက်ရီပြောလိုချဟန်တူပါသည်ထို့များမကပီတာစပက်ရွှေမျိုးတော်သူရွှေမျိုးတော်သားတို့သည်ဟဲလင်မင်းသမီးအိမ်တောင်သစ်ထူထောင်ရေးကိစ္စကိုပြုသင့်မပြုသင့်ဖြစ်နိုင်မဖြစ်နိုင်ကိုလည်းစဉ်းစားပြောဆိုကြခြင်းမရှိဘဲထို့နှစ်ဦးအနက်မြေသူကိုရွေးချယ်ခြင်းကအမျက်ထွက်သည်ထို့ကိစ္စကိုရွှေနန်းတော်ကြီးကမြေသူသဘောထားနိုင်သည်ဆိုသည့်လောက်ကိုသာပြောဆိုလျက်ရှိကြ၏ဤကိစ္စသည်နှစ်ချင်းသာသနာတော်လာမြင့်မြတ်သောအိမ်တော်ရေးအစဉ်အလာကိုစန့်ကျင်ဖောက်ပြန်ခြင်းဟုယူဆသူများရှိတော်လဲ၎င်းတို့သည်ထိုပြဿနာကိုမြည်သို့မျှဝေဖန်ပြောဆိုခြင်းမပြုဘဲခက်မစိတ်သာနေလိုက်ကြသည်အများစုမှမူကားဟဲလင်မင်းသမီးသည်ဤနှစ်ယောက်ဤတဲတဲမဲမဲပိုးပန်းခြင်းကိုခံရသည်မှာကံကောင်းလေစွာဟု၎င်းမြည်သူကိုရွေးချယ်ကဟဲလင်မင်းသမီးအဖို့အကျိုးအမျက်ထွက်မည်ဟု၎င်းကနန်းတွက်လျက်ရှိကြလေသည်ကာမပိုင်လင်အသက်ထင်ရှားရှိပါလျက်နောက်ထပ်အိမ်တောင်တစ်ထူခြင်းသည်မှားသည်မှန်သည်ဆိုသည့်အချက်ကိုကားထိုသူများသည်ပြောဆိုခြင်းမပြုကြချေ၎င်းတို့ကမှားသည်မှန်သည်ဟုဆုံးဖြတ်ရမှာသူတို့အလုံးမဟုတ်မိမိတို့ထက်ဉာဏ်အမျိုးအမြင်ရှိသူများ၏အရာသာဖြစ်သည်ဟုပြောဆိုကြလေသည်ထိုများမကအထက်တန်းလွှာအတိုင်းအဝိုင်း၌ထက်မြက်သောမိန်းမတဦးဟုကြော်ကြားသည့်ဟဲလင်မင်းသမီး၏အပြုအမူကိုမှားသလောမှန်သလောဟုယုံမှားတန်တရားရှိခြင်းသည်မိမိကိုယ်ကိုမိမိထုံထိုင်းသူခင့်မမိသူဟု၍ထုတ်ပြောရာရောက်လိမ့်မည်ခက်ဆန်သောအတိုင်းအဝိုင်း၌လူတော်မတိုးရာရောက်လိမ့်မည်ဟု၎င်းတို့စိတ်၌ထင်မှတ်လျက်ရှိလေသည်ထိုနှစ်ညရာသည်ကပီတာစပက်ရွှေမြို့တော်ရှိသားများထံအလဲရောက်လာသောမာယာဒီမီထရီယက်ဖနာတဦးရေးသားလျင်အများကဲ့သို့တန်ရောက်မလိုက်ဘဲဟော့ဟော့တိုင်းတိုင်းကြီးပြောချလိုက်လေသည်မာယာဒီမီထရီယက်ဖနာသည်ဟဲလင်မင်းသမီးကိုကပွဲတစ်ခုတွင်မြင်လိုက်မိလေရာကပွဲခမ်းမအလဲရှိဟဲလင်မင်းသမီးထံတန်တန်မတ်မတ်ကြီးရှောက်လာခဲ့ပြီးအတန်အောကြီးဖြင့်ခုကာလာကြီးကကာမပိုင်လင်ကြီးငုတ်တုတ်ရှိရနေလေအားမရသေးပဲနောက်လင်ယူချတကူတော့က
Tu ma ro ji ga ti pye maim ma ri lai atu kho a fashion twin lai da tin ma ye hou sa tu mya the a yin u aw a san twin lai da paw le hou sa di me tu ma ro ka ma pai chi shi li ya ne naw te yaw yu de so ra ga pye ta sa tan ya ma lout de a lout myo to ti ba la maya dimitriyev na di ဤသို့ဟော့ဟော့တိုင်းတိုင်းပြောဆိုပြီးနောက်အဝကျဲသောအင်ဂျီလက်နက်ဖက်ကိုခြာကနေနေအောင်ရန်ကစောင်းဆောင်စောင်းဆောင်နှင့်လှည့်ထွက်သွားလေသည်ပီတာစပက်ရွှေမြို့တော်သူရွှေမြို့တော်သားများသည်ပြောစရာရှိလျင်ပတ်ပတ်ဆက်ဆက်ပြောတတ်သောမာယာဒီမီထရီယက်ဖနာကိုယွံကြောက်ချီးဖြစ်လျက်ရှိကြတော့လေဘွာလာပြောတတ်သောမိမကြီးဟုပါမန်မျှသဘောထားကဝေယူခြင်းမပြုကြချေဟဲလင်မင်းသမီးဤခမဲတော်မင်းသားကြီးဗာစီလီမှာယခုတလောတွင်တတိမေတ္တလျက်ပြောပြသားစကားကိုထပ်ပြန်တလဲလဲပြောတတ်၏မင်းသားကြီးဗာစီလီသည်သမီးတော်ဟဲလင်မင်းသမီးနှင့်တွေ့တိုင်းသမီးတော်ကိုဖေဖျားတစ်ခုပြောရအောင်မယ်ဟုဆိုကားသမီးတော်ဤလက်ကိုကင်လျက်ရှေ့နားသို့ဆွဲလိုက်၏သမီးတော်ကိစ္စနှင့်ပတ်သက်လို့ဖေဖျားတစ်ခုကြားထားတယ်အိမ်ဖေဖျားကတော့သမီးတော်စိတ်ချမ်းသာတယ်ဆိုရင်အေးလေသမီးတော်ကြည်ရတာလဲစိတ်ဆက်ကောင်းပုံမရဘူးဖေဖျားအထွေအထူးတိတ်မပြောလိုပါဘူးလေအဆစအရာရာသမီးတော်ဘာသာရှေ့နောက်စဉ်းစားပေါ့မင်းသားကြီးဗာစီလီသည်စိတ်ကိုချုပ်တီးကစကားကိုအဆုံးသတ်လိုက်ပြီးနောက်သမီးတော်ဟဲလင်မင်းသမီးကိုပါချင်းအပ်နှုတ်ဆက်၍ထွက်သွားလေသည်ဟဲလင်မင်းသမီးကဲ့သို့ထက်မြက်သောမိန်းမမျိုး၌ယောက်ျားမိတ်ဆွေအများအပြားရှိကြရာတွင်အချို့မှာသမီးရည်စားဖြစ်နိုင်သောယောက်ျားမိတ်ဆွေမျိုးဖြစ်၍အချို့ကမိမိနှင့်ညံရည်ချင်းတူနေသောကြောင့်သမီးရည်စားသဖွယ်ဆက်ဆံ၍မရသောယောက်ျားမိတ်ဆွေမျိုးဖြစ်၏၎င်းတို့အထက်၌တန်တော်ဆင့်ဝင်တော့ဘီလီဘယ်မှာဒုတိယအမျိုးအစားဖြစ်သောယောက်ျားမိတ်ဆွေမျိုးဖြစ်၏တခါတော့ဘီလီဘယ်နှင့်ဟဲလင်မင်းသမီးတို့သည်မိတ်ဆွေတဦး၏ဧည့်ခံပွဲသဘင်တစ်ခု၌တွေ့ကြသည်တွင်ဟဲလင်မင်းသမီး၏အိမ်တောင်ရေးနှင့်ဆက်လျင်း၍ဘီလီဘယ်ကလည်း၎င်း၏ထင်မြင်ချက်ကိုထုတ်ဖော်ပြောဆိုလေသည်ဘီလီဘယ်ဟဲလင်မင်းသမီးကလက်စွပ်ဝတ်ထားသောဖြူဖွေးသည့်လက်ချောင်းကလေးများဖြင့်ဘီလီပင်ဤအင်ဂျီလက်ဖျားကိုဆွဲထားလိုက်သည်ဟဲလင်မင်းသမီးသည်ယင်းနည်းသူများကိုနာမည်ယင်းအတိုင်းခေါ်လေးရှိသည်ထိတ်ထားကိုခေါင်းနှင်းဆင်းနှစ်မတော်တူဦးလို့ပွင့်ပွင့်လင်းလင်းပြောစမ်းပါသူတို့နှစ်ယောက်နဲ့ဘသူကိုထိတ်ထားရွေးချယ်ရမလဲဟင်ဘီလီပင်သည်နှစ်ဖူးကိုတွန့်၍ခက်ပြုံးပြုံးစဉ်းစားနေသည်ဒီလိုရှိပါရဲ့ထိတ်ထားမိတ်ဆွေကောင်းတယောက်အနေနဲ့ထိတ်ထားရဲ့အိမ်တောင်ရေးပြဿနာကိုအပြန်ပြန်အလှန်လှန်စဉ်းစားခဲ့ပါတယ်။ကျွန်တော်အမြင်မှာတော့ထိတ်ထားဟာမင်းသားကလေးကိုရွေးရင်သူနဲ့ပဲတေတပံတတ်တဆုံပေါင်းဖော်ရတော့မယ်။ထိတ်ထားတသက်မှာနောက်တယောက်ကိုစဉ်းစားလို့မရတော့ဘူး။စဉ်းစားရင်ရွှေနန်းတော်ကြီးကလည်းညှို့ညင်တော်မူပဲလိမ့်မယ်။အဲမူးမတ်ကြီးကိုရွေးချယ်ရင်တော့သူကတင်းချမ်းကိုခြေတလှမ်းလှမ်းနေပြီဖြစ်တဲ့အတွက်သူကွယ်လွန်တာနဲ့တပြိုင်နက်တပင်လဲမှုတပင်ထူဆိုသလိုမင်းသားကလေးနဲ့လက်ဆက်နိုင်တယ်ပေကန်ဒီအဖိုးကြီးတယောက်ကိုစိတ်ချမ်းသာမှုပေးခွင့်လဲရတယ်။ဒီတော့သူ့ကိုလက်ဆက်ချင်းဖြင့်ရည်ရွယ်ချက်နှစ်ခုလုံးပြီးမြောက်နိုင်မယ်လို့ဆိုရလိမ့်မယ်ခမ။အိုးဟုတ်လိုက်လေရှင်။ဟဲလင်မင်းသမီးသည်ဝင်းထိန်သောမျက်နှာဖြင့်ဘီလီပင်ဤအင်ဂျီလက်ဖျားကိုခက်တင်းတင်းဆွဲထားလိုက်ပြန်သည်။ဒါပေမဲ့ခက်တာကထိတ်ထားဟာသူတို့နှစ်ယောက်လုံးကိုချစ်နေတယ်ဘီလီပင်။ဘသူ့ကိုမှစိတ်မချမ်းမသာမဖြစ်စေချင်ဘူး။သူတို့နှစ်ဦးစလုံးစိတ်ချမ်းသာဖို့ဆိုရင်ထိတ်ထားရဲ့အသက်ကိုနှဲအပ်ဖို့လဲဝင်မလေးပါဘူးဘီလီပင်သည်ပခုံးကိုတွန့်လိုက်ပြီးအင်းတော်တော်လေးတတ်နိုင်တဲ့မိန်းမပဲပဲငရက်နှစ်ကောင်တည်းမကဘူးသုံးကောင်စလုံးလက်ထဲမှာဖမ်းထားခြင်းဟန်တူရဲ့ဟုတ်တွေးနေမိသည်နေပါဦးထိတ်ထားဒီကိစ္စနဲ့ပတ်သက်လို့ထိတ်ထားရဲ့ကျင်ရတော်ကောဘလို့သဘောထားတယ်လဲပြောပြစမ်းပါဦးသဘောတူပါမလားကြည်ပြူပါမလားအိုးမောင်မောင်တော်တော်ထက်မစင်စားပါနဲ့မောင်မောင်ဟာထိတ်ထားကိုအလွန်တရာမျက်နှိုးတာပါထိတ်ထားအတွက်ဆိုရင်ဘာပဲလှုပ်ရလှုပ်ရလှုပ်မှာပါဟဲလင်မင်းသမီးကမိမိအားပီယာကလွန်စွာချစ်မြတ်နိုးသည်ဟုယူဆ၍ပြောလိုက်သည်ဘီလီဘန်သည်ခက်ရှွန်းရှွန်းပြောရန်ဟန်ပြင်တကယ်သို့မျက်ခုံးကိုပင့်လိုက်သည်ချစ်မြတ်နိုးလို့နဲ့အတွက်ကွာရှင်းပေးပါဆိုရင်လည်းကွာပေးမယ်ပေါ့ဟုတ်စားဟဲလင်မင်းသမီးကခက်တော်တော်ကလေးရှိလိုက်သည်ဟဲလင်မင်းသမီးအိမ်တောင်တစ်ထူရေးနှင့်ပတ်သက်၍ဘဝင်မကြသူများအနက်မေတော်မင်းသမီးကြီးကူရာဂျီနာလည်းအပါအဝင်ဖြစ်လေသည်မေတော်ကြီးသည်တမီးတော်ဟဲလင်မင်းသမီးဤစမ်းပွင့်ခြင်းကိုများစွာမနာလိုဝင်တူဖြစ်တတ်လျာယခုကဲ့သို့နောက်အိမ်တောင်တစ်ထူတော်မည်ဆိုသည့်နှင့်တပြိုင်နက်အကြီးအကျယ်မခံမရက်နိုင်ဖြစ်လျက်ရှိလေသည်မေတော်မင်းသမီးကြီးသည်ကာမပိုင်လင်းရောက်ကြအသက်ထင်ရှားရှိစဉ်
ထိုယောက်ျားနှင့်ကွာရှင်ကနောက်ထပ်အိမ်တောင်တစ်ထူထောင်၍ဖြစ်မဖြစ်ကိုဖုံးတော်ကြီးတပားထံသွားရောက်မေးမြန်းလျှောက်ထားပြီ။ထိုအခါဖုံးတော်ကြီးကဤသည်မှာတရားတော်နှင့်ကိုက်ညီခြင်းမရှိကြောင်းကိုခရစ်ဝင်ကျမ်းမှအကူအကားများပြ၍ပြောလိုက်သဖြင့်အားတက်ပြန်လာခဲ့ဘူးလေသည်။မေတော်မင်းသမီးကြီးအဖို့၌ဤကိစ္စတွင်သမီးတော်ဘက်ကစောတကမတတ်နိုင်တော့ပြီဟုတထစ်ချယူဆထားလိုက်သည်။ထို့ကြောင့်တနေ့နံ့၌သမီးတော်ဤဆန်အိမ်တော်သို့ကာယထားဖြင့်ထွက်လာခဲ့သည်။သမီးတော်ဟဲလင်မင်းသမီးသည်မေတော်ကြီးဤကန့်ကွက်ချက်ကိုနားထောင်ပြီးနောက်ခက်လောင်လောင်ပြောလိုက်သည်။တရားတော်ထဲမှာတော့အတ္တမိကအရှင်မရှိသောမိမကိုလက်ထက်ထိမ်းများခြင်းသည်။အိုးမေဖျာသမီးတော်ဒီတရားစကားတွေဖျားစကားတွေပြောမနေစမ်းပါနဲ့။မေဖျားနားမလဲပါဘူး။သမီးတော်ထိတ်ထားကိစ္စကိုသမီးတော်ထိတ်ထားသိပါရဲ့။ဟဲလင်မင်းသမီးကမိမိပြဿနာကိုပြင်သစ်ဘာသာဖြင့်ပြောခြင်းကရှင်းလင်းလွယ်ကူသည်ဟုယူဆသည့်အတွက်ပြင်သစ်ဘာသာဖြင့်ပြောလိုက်၏။ဒါပေမဲ့မေဖျားပြောချင်တာကဒီမှာမေဖျားလူတတော်တို့ရဲ့အပြစ်များကိုခွင့်လွှတ်တော်မူတဲ့အဖဖျားသခင်ရဲ့အဆုံးအမကိုဟဲလင်မင်းသမီးစကားမဆုံးမီလက်ဆွဲတော်ကြီးတယောက်ဝင်လာကမင်းသားဖြူရောက်လာကြောင်းဖြင့်ပြောဆိုခြင်းပြုလေသည်။လက်ဆွဲတော်ကြီးပြန်ပြောလိုက်စမ်း။မောင်ဟာပြောပြီးသားစကားပြီးပြီးပြောပြောလုပ်တဲ့အထွတ်ထိတ်ထားစိတ်ဆိုးနေတယ်လို့ခုမတွေ့နိုင်သေးဘူးလို့ခွင့်မလွတ်ထိုက်ခွင့်မလွတ်နိုင်တဲ့အဖြစ်ရဲ့လို့မရှိပါဘူးထိတ်ထားရဲ့။အတန်နဲ့အတူမျက်နာသွဲသွဲနှာတန်ပေါ်ပေါ်သပင်ကောင်းကောင်းမင်းသားဖြူတစ်ပါးဝင်ရောက်လာလေသည်။မေတော်မင်းသမီးကြီးသည်ယဉ်ကျေးစွာခွင့်တောင်း၍ထလာခဲ့၏။ခမဆောင်တဲ့သို့ဝင်လာသောမင်းသားဖြူကမေတော်ကြီးကိုမြင်ဟန်မတူချေ။မေတော်မင်းသမီးကြီးသည်သမီးတော်ကိုကောင်းငိတ်နှုတ်ဆက်ခါအပြင်သို့ထွက်လာခဲ့လေသည်။မေတော်မင်းသမီးကြီးသည်မင်းသားဖြူကိုမြင်လိုက်သည်နှင့်အေးသမီးတော်ပြောတာလဲဟုတ်တုတ်တုတ်ပဲ။တို့များငငယ်တုန်းကတော့လေဒီလောက်လက်မမြင်ဘဲကိုကာလသမီးများတည်ပြီးအရှိမြင်တတ်ကြပြီလားပဲ။ကျေး၍ချီးမွမ်းရင်းကာယထားပေါ်သို့တက်လိုက်လေသည်။ဩဂုတ်လဆန်းသောဟဲလင်မင်းသမီး၏ပြဿနာမှာပြေလည်သလောက်ရှိနေပေပြီ။ဟဲလင်မင်းသမီးသည်မိမိအားများစွာချစ်မြတ်နိုးသည်ဟုထင်သောကျင်ရတော်ပီယာထံသို့စာတဆောင်ရေးလိုက်လေသည်။ထိုစာထဲတွင်မိမိသည်ကွက်လက်အမည်ရှိမင်းသားဖြူတပါးကိုလက်ထပ်ပြီးဖြစ်ကြောင်းကမ္ဘာလောကကြီးတွင်အမှန်ကန်ဆုံးအမွန်မြတ်ဆုံးသောဘာသာဖြစ်သည့်ဗရင်ဂျီဘာသာသို့လည်းဝင်ရောက်ပြီးဖြစ်ကြောင်းထို့ကြောင့်ကွန်ရှင်ရေးကိစ္စအဝဝကိုပြင်ဆင်ထားစေလိုကြောင်းအကြောင်းစုံကိုမူယခုစာယူလာသူကပြောပြလိမ့်မည်ဖြစ်ကြောင်းဖြင့်ဖော်ပြပါရှိ၏။မြင့်မြတ်သောအဖဖခင်သခင်သည်မိတ်ဆွေကြီးအားကူညီဆောင်ရှောက်ပါစေတည်း။သင်ဤမိတ်ဆွေဟဲလင်ဟုလက်မှတ်ရေးထိုးထား၏။ထိုစာသည်ဘိုရိုဒီနိုစစ်မြေပြင်၌ပီယာရှိနေစဉ်မော်စကိုမြို့ရှိပီယာဤဆန်အိမ်တော်သို့ရောက်နေခဲ့လေတည်း။ခန့်ရှင်ဘိုရိုဒီနိုတိုက်ပွဲပြီးဆုံးကနေသောပီယာသည်မြတ်တပူကုန်းပေါ်ရှိရစ်စကီခံတဲ့အမြောက်တက်စုမှဒုတိယအကြိမ်ပြန်၍ဆင်းပြေးလာခဲ့ကစစ်သားတတိုက်နှင့်အတူရှိုယိုးကလေးတစ်ခုအတိုင်းညာစကိုဗိုယွာဘက်စီသို့ထွက်ပြေးလာခဲ့သည်ညာစကိုဗိုယွာစေးပေးစခန်းသို့ရောက်လျင်အိုင်ထွန်ရဲ့ရှိသောသွေးကွက်ကြီးများနှင့်အော်ဟစ်ညင်းညူသံများကိုစိတ်မချမ်းမြေ့ပွေရာတွေ့မြင်ကြားသိနေရပြန်သည့်အတွက်စစ်သားအုပ်စုကြီးနှင့်ယောနောကဆက်လက်ထွက်ပြေးလာခဲ့ပြန်သည်။ယခုအချိန်တွင်ပီယာဤစိတ်၌ပြင်းပြစွာတောင်းတလျက်ရှိသောအရာမှတစ်ခုသာရှိတော်သည်။ယင်းကအခြားမဟုတ်အေးဆေးငြိမ်သက်စွာနေရသောအယက်သားတဦးအနေဖြင့်အိတ်ခမ်းထဲရှိမိမိ၏အိမ်ယာပေါ်တွင်အကြောင်းအကြာမရှိစိတ်ချလက်ချလှဲအိတ်လိုက်လိုသောစံတားဖြစ်သည်။ဤသို့ပူပင်ကြောက်ကြခြင်းကင်းသောအယက်သားတဦးအနေဖြင့်သာမိမိမြင်ခဲ့ကြားခဲ့ရသောအရာများနှင့်တကွမိမိ၏ဘဝရှိရေးကိုမိမိစဉ်းစားသဘောပေါက်နိုင်တော့မည်ဟုယူဆမိလေသည်။တို့ရတွင်ယခုလိုအချိန်မျိုး၌အပူပင်အကြောင်းအကျကင်းသောဘဝကိုအဘယ်မှရနိုင်ပါမည်နည်း။ပီယာထွက်ပြေးလာသည့်လမ်းတစ်လျှောက်တွင်အမြောက်ကြည်စံများတနက်ကြည်စံများတရွှေရွှေပြန့်ဝဲခြင်းမရှိတော့တော့လေ။တဝုံဝုံတတိုင်းတိုင်းပေါက်ကွဲသံများကိုကအရက်ရှိမျက်နှာမှကြားနေရသေးသည်။လမ်းပေါ်တွင်လည်းစစ်မြေပြင်မှကဲ့သို့ပင်အာအင်ကုန်ခန်းကဝေဒနာကိုပြင်းစွာခံစားနေရသည့်မျက်နှာများကြောက်ရလန့်ရမှန်မသိတော့ဘဲထုံပေပေဖြစ်နေသောမျက်နှာများသွေးအိမ်ကြီးများဖို့ရဖာရဖြစ်နေသောစစ်သားဝေယုံကြီးများပြစ်ခတ်တံများအလိမ့်လိုက်အလိမ့်လိုက်ထနေသောဖုံလုံးကြီးများနှင့်ညစ်ပတ်နန်းစော်သောအနံ့များကိုသာတွေ့ရကြားရမြင်ရရှူရှိုက်ရစေပင်ဖြစ်သည်
မိုးစဟေရွာဘက်သို့သွားသောလမ်းအတိုင်းမိုင်းအနေငယ်သွားမိလျင်ပြည်ယာမှာများစွာမောပန်းလှပြဖြစ်ရကလမ်းဘေးတွင်ပြည့်၍ထိုင်ချလိုက်မိသည်အချိန်မှာညီအကိုမတိတသိအချိန်ဖြစ်၏ပနတ်တန်များမှတဖြည်းဖြည်းဝေးသွားကဖြောက်ဖြောက်သာကြားရတော်သည်ပြည်ယာသည်တထောင်စစ်ကိုမြေကြီးတွင်ထောက်၍လှဲချလိုက်ရင်မိမိရှိအမောင်တဲ၌တလှုပ်လှုပ်ဖြတ်သွားကြသောမဲမဲတရံများကိုငေးကြည့်နေမိသည်ပီယာစိတ်ထဲတွင်ကြည်စံလုံးကြီးတစ်လုံးသည်ထိတ်လန့်စပွဲတရွှိရွှိအော်မြီကမိမိခေါင်းပေါ်သို့ကျလာသည်ဟုထင်မိ၏ထို့ကြောင့်တကိုယ်လုံးကြက်သိန်းတွေဖြန်းကနေထကာထထိုင်လိုက်သည်ဤသို့ဖြင့်ထိုနေရာတွင်ပီယာသည်အချိန်အတော်ကြာကြာထိုင်နေမိသည်၎င်းအချိန်လောက်တွင်မူစစ်သား၃ယောက်သည်ထင်းများကိုပွေ့၍အနီးသို့ရောက်လာပြီးမီးဖို့နေကြသည်စစ်သား၃ယောက်သည်ပီယာကိုမကြာခဏလှမ်းကြည့်ရင်းမီးမွှေးလျက်ရှိကြပြီးမီးရှိန်ရသည်နှင့်ပေါင်မုံချောက်ကိုခြေ၍မုံညက်ကြိုနေကြသည်မီးကိုများနှင့်အတူမွှေးကြံသောမုံညက်နှံသည်ပီယာ၏နှာခေါင်းထဲသို့တိုးဝင်လာ၏ပီယာသည်ထထိုင်ကာတက်ပြင်းချလိုက်၏စစ်သား၃ယောက်သည်ပီယာကိုဂရုမပြုဘဲစကားတပြောပြောနှင့်စားနေကြ၏နောင်ကြီးကဘဲကလဲဗျစားရင်မုံညက်ကလေးပါလေလာစားလဲပါလားစစ်သားတဦးကပီယာစာလောင်မွတ်သိလျက်ရှိခြင်းကိုအကဲခတ်မိဟန်ဖြင့်လှမ်းခေါ်လိုက်၏။"ယာ၊ကျုပ်၊ကျုပ်"ပီယာသည်စစ်သားများနှင့်ပုံမူရင်းနှီးစွာဆက်ဆံနိုင်ရန်အတွက်မြည်သူမြည်ဝါဖြစ်ကြောင်းကိုအမှန်အတိုင်းပြောရန်မသင့်ဟုယူဆလိုက်သည်။"ယာ၊ကျွန်တော်အရေးပေါ်စစ်တီစုတက်ဖွဲ့ပို့တယောက်ပါ။ဒါပေမဲ့ကျွန်တော်တက်ဖွဲ့ဝင်တွေတော့မပါဘူးဗျ။ဖယိုဖယဲဖြစ်ပြီးထွက်ပြေးကုန်ပြီ။""အဲ၊လာပြန်ပြီကွာတယောက်"စစ်သားတယောက်ကပြောလိုက်၏။အခြားတယောက်ကမူခေါင်းကိုတွတ်တွတ်ခါအောင်ရမ်းလျက်ရှိ၏။လာလေဗျမုံညံလာစားပါလား။ပထမစစ်သားကလှမ်းခေါ်လိုက်ခါတစ်သားရောင်းမမှမုံဘက်များဆင်သွားအောင်ရှာဖြင့်ရက်လိုက်ပြီးပီယာကိုလှမ်းပေးလိုက်၏။ပီယာသည်မိဖို့အနီးတွင်ဝင်ထိုင်လိုက်ခါဒဲအိုးထဲမှမုံညံကိုကော်၍စား၏။ပီယာသည်အရသာအရှိဆုံးဆိုသည့်အစားအစာများကိုစားတောက်ခဲ့ဘူးဖြစ်တော်လေ။ထိုညကစားတောက်ရသောမုံညံတကောမှာသူတသက်တွင်စားခဲ့ရသည့်အစာအစာများထက်အစထောင်ပေါင်းများစွာအရသာရှိလာသည်ဟုထင်မိ၏။ပီယာသည်မုံညက်များကိုရောင်းမနှင့်ကော်ကအာရပါရစားလျက်ရှိစဉ်စစ်သားများသည်မီးရောင်ဖြာကျလျက်ရှိသောပီယာမျက်နှာကိုအကဲခတ်လျက်ရှိကြလေသည်။နောင်ကြီးကဘယ်ကိုသွားမှလဲ။မိုးစေးရွာကိုသွားမလို့ပါ။နောင်ကြီးကြည့်ရတာသူကောင်းမျိုးတဲ့ခါနဲ့တူတဲ့ဗျ။ဆိုပါတော့ဗျာ။နာမည်ကဘလို့ခေါ်တယ်လဲပီယာကူရီလက်ပါကဲဒါဖြင့်ရှစ်ဆက်ကြအောင်ဆိုပီယာကူရီလေအတူတူသွားကြလာပါဗျာပိမ့်ပိမ့်လျက်ရှိသောအမောင်သူကြီးတွင်ပီယာနှင့်စစ်သား၃ယောက်သည်မိုးစဟေးရွာဘက်သို့ဆက်၍လာခဲ့ကြသည်မိုးစဟေးရွာအနီးတောင်ရိုးကလေးပေါ်သို့၎င်းတို့ရောက်သွားသောအခါ၌လင်းချက်များတွန်စားပြူလေပြီပီယာတဲခိုလျက်ရှိသည့်ထမင်းဆိုင်ကလေးမှာတောင်ချီတွင်ရှိတော်လေပီယာသည်မေးလျော့ကထမင်းဆိုင်ကိုလွန်၍စစ်သားများနှင့်အတူလိုက်သွားလေသည်ပီယာမှာတတိမေတ္တသူဖြစ်သည့်အလျောက်တဲခိုရမည့်နေရာကိုလွန်လာခဲ့ပြီဖြစ်ကြောင်းမသိသေးချေရွာထဲတွင်၎င်း၏ဆရာကိုလိုက်ရှာပြီးထမင်းဆိုင်ဘက်သို့ပြန်လာသောတပည့်မြင်းထိန်နှင့်တွေ့တော်မှတဲခိုသည့်နေရာကိုလွန်လာခဲ့ကြောင်းတတိရလေတော်သည်မြင်းထိန်သည်အာယုန်တက်မှုန်တီမှုန်ဝါအလင်းရောင်ထဲတွင်အုတ်ထုတ်ဖြူကြီးတကားကားဖြင့်ရှောက်လာသော၎င်း၏ဆရာကိုချက်ချင်းမှတ်မိလိုက်၏သခင်လေးဘယ်လိုသွားအောင်မလို့လဲကျွန်တော်တို့ဖြင့်ရှာလိုက်ရတာနှံ့နေပြီခမခုချေချင်းလာခဲ့ရတာလားသခင်လေးအေးပီယာကအာမေတိတ်တံပြုတ်လိုက်၏စစ်သားများကလည်းရက်လိုက်ကြ၏နောင်ကြီးနောင်ကြီးအဖော်တွေတွေ့ပလားကဲဒါဖြင့်နေရစ်ခဲ့ပြီတော့ပြုတ်ကျုပ်တို့တော့ခရီးဆက်ရအောင်မယ်ကဲနောင်ကြီးသွားပြီပြုတ်အခြားတယောက်ကပီယာကိုလေးစားစွာနှုတ်ဆက်သည်အေးဗျာသွားကြပြီတော့ပီယာသည်မြင်းထိန်နှင့်အတူတဲခိုရထမင်းဆိုင်ဘက်သို့ပြန်လာခဲ့သည်။အော်ငါနဲ့သူတို့ကိုငွေစားကလေးဖာကလေးပေးလိုက်ရကောင်းပါ။ပီယာသည်သတိရကအိတ်ကပ်များကိုစမ်းကြည့်သည်။နောက်ဆုံး၌အေးလေမိသွားတာကိုဘယ်တက်နိုင်တော့မလဲ။ဟုကိုစိတ်ကိုဖြေရသည်။တဲခိုရထမင်းဆိုင်တွင်ကအခန်းလွတ်မရှိတော့ချေ။အခန်းအားလုံးတဲခိုသူတွေပြည့်နှက်လျက်ရှိပေပြီ။ပီယာသည်ရှစ်ကွက်လက်တွင်ရက်ထားသောကရထားပေါ်သို့တက်ခါဆောင်းကိုကောင်းမြီးခြုံ၍အိတ်လိုက်လေသည်အခန်းကို
ကောင်းအောင်ပေါ်တွင်ကောင်းချ၍မပျော်တဝက်ပျော်တဝက်ဖြစ်နေခြင်းတွင်တဝုံဝုံတတိုင်းတိုင်းပေါက်ကွဲသည်များအမြောက်ဆံများတုံးအောင်ကြလာသည်များအော်ဟစ်ညင်းညူသည်များကိုကြားရသည်ဟု၎င်းသွေးညိနှက်များနှင့်ရမ်းနှက်များကိုရှူရှက်ရသည်ဟု၎င်းပီးယားစိတ်ထဲတွင်ထင်လိုက်မိကဇောချွေးတွေပြန်လာလေသည်ပီးယားသည်ကြောက်အားလန့်အားဖြင့်မျက်လုံးကိုဖွင့်ကာဆောင်းကိုလှက်လိုက်သည်ထမင်းဆိုင်ရှိကွက်လက်တစ်ခုလုံးမှတိတ်ဆိတ်လျက်ရှိ၏စစ်သားတူသည်ရှုံ့ပွက်ထဲတွင်တဆွတ်ဆွတ်ဖြတ်လျှောက်လာပြီးထမင်းဆိုင်ရှင်နှင့်စကားပြောနေသံကိုကြားရ၏ပီယာ၏လှုပ်ရှားသံကြောင့်ထမင်းဆိုင်အဖီမိုးပေါ်ရှိခိုတအုပ်သည်အတောင်တစ်ဖြတ်ဖြတ်ခတ်၍ထပြန်ကြ၏ထမင်းဆိုင်ဝင်တဝင်းလုံး၌မြင်းဆောင်မှအနက်များတသင်းသင်းထွက်လျက်ရှိပေရာပီယာသည်ဤအချိန်ဤအခါ၌ဤရနက်များကိုရှူရှိုက်လိုက်ရသဖြင့်များစွာကြည်နူး၍သွားလေသည်ကြည်လင်၍ကျေပွန်းတို့ဝင်းလက်နေသောကောင်းကင်ကြီးကိုအဖီမိုးနှစ်ခုကြားမှမြင်ရ၏အင်းပြစ်တန်ခတ်တန်တွေတော့မကြရတော့ဘူးပီယာသည်ပြန်လှဲကကောင်းမီးခြုံ၍အိပ်ပြန်သည်ကြောက်လန့်မှုဟာတယ်လို့လဲဆိုးရွားလှပါကလားငါဟာကြောက်လန့်မှုကိုလက်မြောက်အရှုံးပေးခဲ့ရပြီရှက်တော့ရှက်စရာပဲသူတို့များကြတော့လဲတစ်ချိန်လုံးဘာမှအကြောက်အလန့်မရှိဘူးနော်ပီယာသည်မပျော်တဝက်ပျော်တဝက်ဖြင့်ဆက်၍တွေးနေ၏သူတို့ဆိုသည်မှာစစ်သားများကိုဆိုလိုခြင်းဖြစ်ပေသည်ရစ်စကီတောင်ကုန်းပေါ်တွင်တွေ့ခဲ့ရသောအမြောက်တပ်စုမှတပ်သားများသူအားမုံညက်တကောပေးခဲ့သောတပ်သားများစင်တုရှိတွင်အေးအေးဆေးဆေးဆုတောင်းခဲ့ကြသောတပ်သားများကိုဆိုလိုခြင်းဖြစ်ပေသည်မိမိနှင့်တခါမှမတိဘူးခဲ့သောအံ့ဩစရာကောင်းသည့်သူတို့တွေသည်ပီယာ၏မျက်စိထဲတွင်တယောက်ပြီးတယောက်အထင်းသားပေါ်လာကြကုန်သည်အင်းလူတယောက်ဟာစစ်သားတယောက်ဖြစ်လာဖို့အတွက်အတိုက်အအုံနဲ့နေတဲ့ဘဝတွေကိုလုံလုံရရာကြီးနှိမ့်မြုပ်လိုက်ဖို့လိုတယ်သူ့မှာစစ်သားတယောက်ဖြစ်အောင်အထက်ကပုံသွင်းထားတဲ့စိတ်ကလွဲလို့တခြားဘာစိတ်မှမရှိဖို့လိုတယ်ငါဟာတာမန်အရက်သားတယောက်ရဲ့အပူအလုတ်တွေအပူတာဝန်တွေကိုဘလို့များစွန့်လွတ်ခွာချရပါမလဲငါဟာဒီအပူတာဝန်တွေအပေါ်ရန်အလုတ်တွေကိုစွန့်လွတ်ဖို့အခွင့်အရေးရခဲ့ရတဲ့မစွန့်လွတ်နိုင်ခဲ့ဘူးငါဟာခမဲတော်ရဲ့ဩဇာအာဏာဇက်အောက်ကယုံထွက်နိုင်ခဲ့ရတဲ့ယုံထွက်ခြင်းမပြုနိုင်ခဲ့ဘူးဒိုလိုကော့ဖ်နဲ့နှစ်ယောက်ချင်းချင်းသက်ပြီးတဲ့နောက်စစ်ထဲကိုဝင်မယ်ဆိုရင်ဝင်ဖို့အခွင့်အရေးရရသားနဲ့မဝင်နိုင်ခဲ့ဘူးငါညံ့တာပဲပီယာသည်ခေါင်းမီးခြုံ၍လဲရင်းစဉ်းစားနေသည်အင်္ဂလိပ်ကလပ်ညစာစားပွဲ၌ဒိုလိုကော့ဖ်အားနှစ်ယောက်ချင်းချင်းသက်ရန်စိန်ခေါ်ခဲ့ပုံကိုမြင်အောင်လာသည်တော့သောစခန်း၌ဥပ္ပစ္စေဆရာနှင့်တွေ့ခဲ့ပုံကိုမြင်ရောင်လာသည်ညီအကိုတော်ဂိုင်းသို့အခန်းအနားဖြင့်ဝင်ခဲ့ပုံကိုအမှတ်ရလာသည်အင်းငါဥပ္ပစ္စေဆရာတော့သေရှာပြီမရှိရှာတော့ဘူးခုနေငါဆရာများရှိရင်ဘလောက်ကောင်းမလဲနော်ဟုတ်တောင်းတမိသည်ထို့နောက်အင်္ဂလိပ်ကလပ်ညစာစားပွဲ၌သူ့အနီးတွင်အနာတိုလီဒိုလိုကော့ဖ်နက်ဗစ်စကီဒင်နီဆော့ဖ်စသူတို့ထိုင်နေပုံကိုမြင်ရောင်လာပြန်သည်အနာတိုလီနှင့်ဒိုလိုကော့ဖ်တို့တယောက်နှင့်တယောက်အော်ဂျီဟစ်ကျဲစကားပြောဆိုနေကြသည်ကိုကြားရောင်လာသည်၎င်းတို့ပြောသံတွေကြားထဲမှဥပ္ပစ္စေဆရာ၏စကားသံသည်စစ်မြေပြင်တွင်တလက်ဆက်မြည်နေသောတနတ်တံများကဲ့သို့သင်အမြဲကြားနေရသည်ဥပ္ပစ္စေဆရာ၏စကားသံကိုကြားရောင်နေရခြင်းသည်စိတ်ချမ်းမြေ့မှုကိုရစေသည်ပီယာသည်ဥပ္ပစ္စေဆရာပြောနေသောစကားသံများကိုတဲတဲကွဲကွဲကြားရခြင်းမဟုတ်တော့လေမင်္ဂလာရှိသောစကားကိုပြောဆိုနေခြင်းဖြစ်ကြောင်းသိသည်သူဆရာ၏ဘေး၌သူတို့သည်ယောသားကျင်နာ၍တီကြီးပြတ်သားသောမျက်နှာများဖြင့်ဝိုင်းထိုင်နေကြသည်သူတို့သည်ယောသားကျင်နာကြတော့လေပီယာကိုလည်းမကြည့်သတိလည်းမထားကြချေပီယာသည်သူတို့နှင့်စကားပြောလိုသဖြင့်ထားလိုက်သည်တွင်အိယာမှနိုးလာလေသည်၎င်း၏ခြေတော်များမှဆောင်းမရှိတော့ဘဲအေးဆက်လျက်ရှိလေပြီပီယာသည်အစွဲအလံကြီးလာသောမိမိအဖြစ်ကိုတွေး၍ရှက်ခါခြေတော်များကိုဆောင်းဖြင့်ထွေးလိုက်သည်ခြေတော်များကိုစောင့်ဖြင့်ပတ်နေတော့လက်တွင်ခြုံထားသည့်ဝိယုံအင်ကြီးကရှော့ကျသွားပြန်သည်ထို့ကြောင့်ပီယာသည်ကိုအထက်ပိုင်းကိုဝိယုံအင်ကြီးဖြင့်ဖုံးလိုက်ပြီးနောက်မျက်လုံးများကိုဖွင့်လိုက်၏ထမင်းဆိုင်အဖီမအမိုးများတိုင်များနှင့်တကွထမင်းဆိုင်ရှိကွက်လက်ကိုမြင်ရသည်ပဝန်းကျင်သည်ပြာနှန်းနှန်းအယောင်ကိုဆောင်းကာလင်းတဝက်မှုန်တဝက်ဖြစ်လျက်ရှိပြီးနှင်းဆက်နှင်းသီးတို့ဖြင့်တောက်ပလျက်ရှိသည်အလိုအာယုံတောင်လာပါပေါ့လားအီလီအာယုံလာတာမလာတာကအရေးမကြီးပါဘူးခုနေငါ့ဆရာရဲ့စကားတွေကိုကြားချင်နေတာကခက်တယ်ဟုတ်ပီယာတွေးမိသည်ပီယာသည်ဝိယုံအင်ကြီးကိုကိုပေါ်သို့လွှမ်းလိုက်သည်
ဤတချိန်ပြန်၍အိတ်သည့်အခါတွင်မူညီအကိုတော်ခိုင်းဝင်တို့၏ဘုံအိမ်ကို၎င်းဥပျက်စေဆရာကို၎င်းမမြင်ရတော့ချေ။တို့ရတွင်၎င်း၏နားထဲ၌စကားပြောသံများကိုတဲကွဲစွာကြားနေရသည်။ထိုစကားပြောသံမှာသူကိုယ်တိုင်စကားပြောသံလို့အနည်းတွင်တစ်စုံတစ်ယောက်ကပြောနေသလိုလိုထင်ရသည်။နောက်တွင်ပြန်၍စဉ်းစားသည့်အခါ၌မူပြရသည်ထိုစကားများကိုမိမိကိုယ်တိုင်အိမ်မက်ထဲတွင်ပြောဆိုခဲ့ကြောင်းသိရလေသည်။အိမ်မက်ထဲတွင်ပြောဆိုခြင်းဖြစ်တော်လေထိုအတွေ့များမှာဝိုးတို့ဝါးတာမဟုတ်ပဲပြက်သားကြည်လင်လှပေ၏အိမ်မပျော်သည့်အချိန်မှာပင်ဤမြလောက်ကြည်လင်ပြက်သားသောအတွေ့များကိုတွေးနိုင်သည်ဟုပီယာမထင်ချေစစ်တိုက်ခြင်းအလုဟာလူလွတ်လပ်မှုဟုသမျှကိုဖျားသခင်ထံမှအဆုံးခံပြီးဝါကွက်အပ်လိုက်ရတဲ့အလုပဲစစ်သားရဲ့လို့ဖြစ်လာရင်ယောသားဖြောင့်ဆင်းရတယ်ယောသားဖြောင့်ဆင်းခြင်းဟာဖျားသခင်ရဲ့အလိုတော်ကိုလိုက်နာခြင်းဖြစ်တယ်စစ်သားဟာဖျားသခင်ရဲ့အလိုတော်ကကင်းလွတ်ပြီးနေလို့မရပေဘူး။ဟောကြည့်။ငါတွေ့ခဲ့ရတဲ့စစ်သားတွေဟာယိုသားတယ်ဖြောင့်ဆင်းတယ်။သူတို့ဟာစကားမပြောကြဘူး။အလုတ်ကိုပဲလှုပ်ကြတယ်။ပြောသောစကားသည်ငွေတန်၍မပြောသောစကားသည်ရွှေတန်ဤလို့ဆိုတယ်မဟုတ်လား။လူဟာတေခြင်းတရားကိုကြောက်ရွံ့နေသမျှကာလပတ်လုံးဘယ်အရာကိုမှအောင်မြင်နိုင်မယ်မဟုတ်ဘူး။တေခြင်းကိုမကြောက်တဲ့သူကတော့အစစအရာရာကိုအောင်မြင်ပေတာပဲ။လောကမှာဒုက္ခဝေဒနာရဲ့လို့မရှိရင်လူတွေဟာသူတို့ရဲ့အချုပ်အနှောင်တွေကိုနားလည်မှလည်းမဟုတ်ဘူးကိုယ့်အကြောင်းကိုလည်းသိမှာမဟုတ်ဘူးလောကမှာအခက်ခဲဆုံးအရာကတော့အရာအားလုံးရဲ့အနတ်အထိတ်ပဲကိုပေါင်းစည်းနားလည်ဖို့ပဲဖြစ်တယ်အေးလေအရာအားလုံးကိုပေါင်းစည်းနားလည်ဖို့ဆိုတာလည်းတိတ်တော်မဟုတ်သေးပါဘူးအတွေးအခေါ်တွေအားလုံးကိုနဖားချိုးတက်ဆင်ပေးဖို့ပဲဟုတ်တယ်လူရဲ့အတွေးအခေါ်တွေကိုနဖားချိုးတက်ပြီးလူတွေအထွတ်အထိပ်ချပေးရမယ်ထိုစကားလုံးများသည်မိမိပြောလိုသောအတိတ်ပဲနှင့်အကန့်ညီဆုံးဖြစ်သည်ဟုယူဆကားပြရသည်ကြည်နူးလျက်ရှိလေသည်ဟုတ်တယ်အတွေးအခေါ်တွေကိုမြင်းများမှကြိုးကပေးသလိုကပြီးကိုလူရာကိုစေခိုင်းရမယ်မြင်းတွေကိုကြိုးကသလိုကပေးရမယ်မြင်းတွေကိုကလိုက်ရတော့မလားသခင်လေမြင်းတွေကဖို့အချိန်တော်ပြီထင်ပါတယ်အတန်တန်ကိုကြားလိုက်ရ၏ထိုအတန်ကပီယာကိုနှိုးလျက်ရှိသောမြင်းထင်းဤအတန်ပေသည်နေရောင်သည်ပီယာမျက်နာပေါ်သို့တဲ့တဲ့ထိုးကျလျက်ရှိ၏ပီယာသည်မြစ်ပတ်ပေရလှသောထမင်းဆန်ရှိကွက်လက်ကိုလှမ်းကြည့်လိုက်သည်လဲများသည်တစည်းပြီးတစည်းထွက်သွားကြကစစ်သားအချို့သည်၎င်းတို့ဤပိန်လှီသောမြင်းများကိုရေအိမ်တွင်ရေတိုက်လျက်ရှိကြ၏ပီယာသည်မျက်နာကိုလွှဲကမျက်လုံးများကိုမှိတ်လိုက်သည်အင်းဒါတွေအားလုံးဟာအနှိတ်ထာယုံတွေပဲဒီအနိဋ္ဌာယုံတွေအားလုံးကိုငါမမြင်ခြင်းဘူးအိမ်မက်ထဲမှာတွေ့ရတဲ့အိဋ္ဌာယုံတွေကိုငါမြင်ခြင်းလိုက်ပါပြီအတွေးအခေါ်တွေကိုနဖားချိုးတက်ရမယ်ဆိုပေမဲ့ငါဘယ်နဲ့လို့နဖားချိုးတက်ရပါမလဲငါဘာလုပ်ရမလဲဒီလောကကြီးပေါ်ကဒီအနိဋ္ဌာယုံတွေပျောက်သွားအောင်ငါဘာလုပ်ရမလဲထိုအနိဋ္ဌာယုံများကိုမြင်လိုက်ရသည့်အခါ၌ကဆောဆောကအိမ်မက်ထဲတွင်တွေ့မြင်ခဲ့ရသည့်အိဋ္ဌာယုံများသည့်ပျောက်ွယ်သွားကြပြန်သည်မြင်းထင်းယထာသမားနှင့်သမင်းဆိုင်ရှင်တို့ကပြင်သစ်တက်များသည့်မိုဇေဟိယွာအနီးသို့ရောက်လာကြပြီဖြစ်ကြောင်းမိမိတို့တက်များလည်းဆုတ်ခွာနေကြပြီဖြစ်ကြောင်းဖြင့်ပြောပြကြ၏ပြရသည့်အိယာမထာကမိမိမှာခြေကျင်သွားနှင့်မည်ဖြစ်ကြောင်းမြင်းများကိုကရွ့နောက်မှလိုက်လာစေခဲ့လိုကြောင်းပြောကြားကထွက်လာခဲ့လေသည်ရုရှားစစ်တပ်များသည်ဒဏ်ရာရသူ1000ခန့်ကိုစွန့်ကာဆုတ်ခွာလျက်ရှိကြ၏။မိုဇေဟိတရွာလုံးကဒဏ်ရာရသူများဖြင့်ဒင်းကျန်းပြည့်လျက်ရှိသည်။ကွက်လက်များလမ်းမများ၌ဒဏ်ရာရသူတို့အတုံးအယုံလဲကျစုပုံလျက်ရှိ၏။ဒဏ်ရာရသူများ၏အော်ဟစ်ညင်းညူသံ၎င်းတို့ကိုစွန့်ပစ်ခဲ့သဖြင့်ဆဲရည်တံတို့သည်စူညံလျက်ရှိ၏။ပြည်သူသည်မိမိယထာရောက်လာသည့်နှင့်တပြိုင်နက်ဒဏ်ရာရသူစစ်ဗိုလ်ချုပ်တဦးကိုတင်ကာမော်စကိုသို့ထွက်လာခဲ့လေသည်။မော်စကိုမရောက်မီလမ်း၌မိမိ၏ရောက်ဖအနာတိုလီနှင့်မိမိ၏ရောင်ရင်းမင်းသားကလေးအင်ဒရေးတို့ကြာဆုံးသွားပြီဟုသောသတင်းကိုကြားရလေသည်